မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ဝါသနာရှင်ကြီးကိုများလုံးကိုပြန်လဲကြိုဆိုပါရစေဒီဗီဒီယိုမှာတော့ခုချိန်မှာကျွန်တော်တို့ဒီ inverter တွေကိုအများကြီးအသုံးပြုလာကြတယ်ပေါ့နော်အဲ့ဒီချိန်မှာကျွန်တော်တို့တန်ဖိုးကြီးပေးဝယ်ရတဲ့ inverter တွေကြာရှည်အသုံးခံဖို့ရန်အတွက်တည်ထားတဲ့အကြောင်းအရာလေးတွေကိုကျွန်တော်တည်တဲ့လောက်လေးတင်ပြပေးသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ inverter ဆိုတာကတော့ဒါ direct current DC ကနေပြီးတော့ alternating current AC ကိုပြောင်းလဲပေးတဲ့ကိရိယာတစ်ခုဖြစ်တယ်ပေါ့နော်inverter တွေကိုအမျိုးအစားခွဲခြားလိုက်မယ်ဆိုရင်ဒါအခြေခံအဖြစ်တော့ square wave inverter နောက်ပြီးတော့ modifying sine wave inverter နဲ့ pure sine wave inverter ဆိုပြီးတော့အခြေခံအဖြစ်၃မျိုးရှိတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော် square wave inverter တွေကကြတော့ဈေးတက်တာတယ်နောက်ပြီးတော့မှသူကကြတော့တခုရှိတာကသူ့ကိုကျွန်တော်တို့က battery နဲ့ချိတ်ဆက်လိုက်တယ်ပေါ့နော်ချိတ်ဆက်အသုံးပြုပြီးတော့မှ battery ဘိုးအားကျတာနဲ့သူကဒီသူ့ရဲ့ inverter နဲ့အထွက်ဒီဘိုးအားလည်းပဲဒါလိုက်ပြီးတော့ကျမယ်square wave ဖြစ်တဲ့အတွက်သူကကြတော့ဒီမီးတွေအသုံးပြုလာတော့ပဲအဆင်ပြေတယ်ပေါ့နော်ဒီပန်ကာတွေမှာသုံးလို့မရဘူးနောက်ပြီးတော့ဒီရေမော်တာတွေ air con တွေကတော့ဒါ square wave inverter တွေနဲ့လုံးဝသုံးလို့မရပါဘူးပေါ့နော်နောက် modify sine wave inverter တွေကကြတော့ pure sine wave inverter လောက်မကောင်းပေမဲ့သူကဈေးနှုန်းကတော့ pure sine wave inverter တွေပိုပြီးတော့နည်းတယ်နောက်ပြီးတော့သူ့ရဲ့ဒီ output ပေါ့နော် output waveform ပေါ့ကြည့်တဲ့အခါမှာသူကကြတော့ဒီ pure တော့လုံးဝမဖြစ်ဘူးဒါပေမဲ့သူကကြတော့ဒီ negative ပုံစံတွေပေါ့နော်သူ့ရဲ့ output waveform ကသူက battery ဘိုးအားရော့သွားတယ်ဆိုရင်လည်းပဲဒါသူ့ရဲ့အထွက်ဘိုးအားတော့တိတိတသာပြောင်းသွားတာမျိုးမရှိဘူးသူကကြတော့ဒီမီးချောင်းမီးသီးတွေပေါ့နော်အဲ့ဒါတွေအပြင်တော့ကဒီတခြားelectronic device တော်တော်များများတွေနဲ့တော့တွဲဖက်ပြီးတော့အသုံးပြုလို့ရတယ်ပန်ကာတချို့ကောင်းတဲ့ဒီအရေးသွေးကောင်းတဲ့ modifying sine wave inverter တွေဆိုရင်တော့ဒီပန်ကာတွေမော်တာတွေကပါအသုံးပြုလို့ရတယ်ပေါ့နော်ဒါပေမဲ့မော်တာမှာအသုံးပြုတဲ့ခါမှာတော့ဒီသူ့ရဲ့ဆက်တန်ကတော့ဒါနည်းနည်းလေးစူညံတဲ့အနေထားတော့နည်းနည်းပြောင်းတာတွေရှိတယ်ပေါ့နော်နောက် pure sine wave inverter သူကကြတော့ဒီ alternating current waveform စစ်ထွက်တယ်ပေါ့နော်နောက်ပြီးတော့သူကကြတော့ဈေးလည်းကြီးတယ်နောက်ပြီးတော့တခုရှိတာကသူကကြတော့ဒါ electronic device ပဲလို့ electronic device နဲ့မဆိုအသုံးပြုလို့ရတယ်ပေါ့နော် pure sine wave inverter တွေကအခုနောက်ဈေးကွက်မှာတော့ဒါ pure sine wave inverter တွေတော်တော်များများဒါတွေ့လာရတယ်ပေါ့နော်တလောလေးကဒီကြော်ညာ post တခုမှာပေါ့နော်ဒီ power station 1000 watt ကနေပြီးတော့မှဒီ900 watt လောက်ရှိတဲ့လို့ကိုစမ်းပြသွားတာကျွန်တော်တွေ့ရောနော်အဲ့ဒါတွေ့တော့ကျွန်တော်အရန်အံ့ဩသွားတယ်ပေါ့သူတို့ကတော့ဒါအဲ့လိုလှုပ်ဆွဲလို့ရတယ်ခံနိုင်ရရှိတယ်လို့တော့ဒါသူတို့ကြော်ညာတယ်ပေါ့နော်ဒီကြော်ညာတဲ့လူတွေသူတို့ရောင်းတဲ့လူတွေကတော့ပေါ့ပြီးတော့အဲ့ဒီ power station ထဲမှာတုံးထားတဲ့ battery က24 volt system လားဆိုတော့လည်းမဟုတ်ဘူး12 volt ကျွန်တော်ပို့ပြီးတော့အံ့ဩသွားတာပေါ့နော်သူ့ရဲ့ discharge ပေါ့ battery ရဲ့ discharge rate ကိုကျွန်တော်တွက်ကြည့်တဲ့အခါမှာသူတုံးထားတဲ့လောက်က900 watt ပေါ့နော်900 watt ကိုကျွန်တော်တို့ကဒီ supply ပေးတဲ့12 volt နဲ့ကျွန်တော်တို့စားလိုက်ရင်ဒီ discharge rate က85 ampere လောက်ထိရှိတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့ဒီ85 ampere လောက်ရှိတဲ့ discharge rate ဟာနော်ဒီ12 volt battery အတွက်မပြောနိုင်ပါကျွန်တော်တို့ဒီ48 volt battery ရဲ့အတွက်ဆိုရင်တောင်မှဒါတော်တော်လေးကိုများတဲ့အခြေအနေမှာရှိသေးတယ်ပေါ့48 volt ဒီ lipo 4 battery အများစုမှာပါတဲ့ဒီ BMS ပေါ့နော် BMS ရဲ့ maximum discharge rate ကဒီ100 ampere လောက်ပဲရှိတာပေါ့နော်ဒါတော့မှဒါ100 ampere ကိုကျွန်တော်တို့ပြေဝသုံးလို့မရပါဘူးဒါသုံးရင်လည်းဒါ BMS ကဖြတ်ချမှာပေါ့နော်သူ့ရဲ့ဒီ continuous ဒီအဆက်မပြတ်သုံးမယ်ဒီ long time သုံးမယ်ဆိုရင်တော့ဒါ50 ampere 60 ampere လောက်သုံးတာကပဲဒါလုံးဝစစ်ဖြစ်တယ်ပေါ့နော်အဲ့ဒီ48 volt lipo 4 battery တွေမှာတော့မှအဲ့တော့ခုနကဒီ1000 watt ဒီ inverter နေပြီးတော့ဒီ power station ပေါ့အဲ့ဒီကနေပြီးတော့မှဒီ900 watt လောက်ထိဒီအသုံးပြုတယ်ဘက်ထရီကလည်း12 volt ဆိုတော့ပေါ့နော်ဒီသူ့ရဲ့ discharge rate က85 ampere လောက်ထိရှိမယ်ပေါ့အဲ့လိုကြီးသုံးထားတာတော့ဒါတကယ်တမ်းတော့ကျွန်တော်တို့ရှင်းအောင်ပြောပြရင်တော့ဒါအချိန်တိုတွင်းနဲ့ပြတ်ပါပဲအဲ့ဒီကောင်နော်ဒီအများကြီးမရဘူးပေါ့လုံးဝကိုဒါမဖြစ်နိုင်တဲ့အနေအထားတစ်ခုပေါ့နော်စက်တိုက်အသုံးပြုမယ်ဆိုရင်တော့ဒါအကြာရှည်ခံလာနေတာတနေ့ရက်3ရက်ပဲအဲ့ဒီတိုင်းပဲကျွန်တော်တို့အသုံးပြုနေမယ်ဆိုရင်ပေါ့နော်တကယ်တမ်းကဒါကျွန်တော်တို့အားလုံးလည်းသိကြတယ်ပေါ့ဒီ watt 1000 inverter ဆိုတာကတော့တို့ကအလွန်ဆုံးဗျာဒီအိမ်ပါဒီမီးထွန်းတာလောက်ဒီ TV ပန်ကာအဲ့ဒါလောက်အတွက်ပဲတို့သုံးလို့ရရပေါ့နော်ဒီ watt 900လောက်ကြီးတို့သုံးတယ်ဆိုတာတော့ဒါတိတ်ပြီးတော့စိတ်မပြေနိုင်ဘူးပေါ့နော်ကြာရှည်မှာဒါကြတော့ inverter ထက်ဒါပိုကောင်းပြီးတော့မှပေါ့နော်ဒီ engine နဲ့လဲတဲ့မီးစက်တွေတောင်မှပဲဗျာဒီသူ့ရဲ့ဖော်ပြထားတဲ့ watt တန်ဖိုးရဲ့60%ရာခိုင်နှုန်း80%ရာခိုင်နှုန်းလောက်ကိုပဲဒါအများဆုံးအသုံးပြုဖို့ဒါထုတ်လုပ်တဲ့လူတွေကဒီ recommend ပေးတယ်ပေါ့နော်သူတို့ကကျွန်တော်တို့ကဒီ inverter တွေကိုကြာရှည်ခံအောင်ကျွန်တော်တို့အသုံးပြုချင်တဲ့ဟိတ်ဆိုရင်တော့ဒါအရေးကြီးဆုံးအချက်ကတော့သူ့ရဲ့
ဝန်အားပေါ့နော်သူတတ်မှတ်ထားတဲ့ဒီဝက်အားရဲ့တစ်ဝက်ကိုအသုံးပြုတာကဒါ safe အဖြစ်ဆုံးဖြစ်ပါလိမ့်မယ်ပေါ့နော်12 volt inverter 1000 watt အတွက်ဆိုရင်တော့ဒါအများဆုံးအသုံးပြုတာက400 500 watt လောက်ထိပဲအသုံးပြုတာကအကောင်းဆုံးဖြစ်မယ်ပေါ့နော်နောက်3000 watt 3000 watt ဆိုရင်တော့ဒါ12 volt နဲ့အသုံးပြုရတာတိတ်အဆင်မပြေတော့ဘူးတွားကြတော့24 volt ဒီဘက်ထရီနဲ့တွဲဖက်မှာရမယ်24 volt inverter ပေါ့နော်အဲ့ဒီအတွက်ကြတော့ကျွန်တော်တို့3000 watt ဆိုရင်ကျွန်တော်တို့ကဒီ1500 1200 watt ပေါ့နော်အဲ့လောက်ထိသုံးတာကဒါအကောင်းဆုံးဖြစ်မယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့ဒီရေရှည်မှာဒါ inverter ရော battery ရောဒါကြာရှည်အသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ battery တွေကိုကျွန်တော်တို့ကအားအပြည့်သွင်းပြီးရင်အားကိုကုန်အောင်မသုံးနဲ့ပေါ့နော်အနည်းဆုံးဒါ lithium battery တွေအတွက်ဆိုရင်တော့20%ခြံထားရမယ်နောက်ပြီးတော့ဒီ acid type battery တွေမှာတော့ကျွန်တော်တို့တစ်ဝက်ပေါ့နော်50%ခြံထားရမယ်ပြီးရင်ဒါ inverter တွေအတွက်ဆိုရင်တော့ဒါကျွန်တော်တို့ကဒီသူ့ရဲ့ဖော်ပြထားတဲ့ဒီဝက်တန်ဖိုးရဲ့တစ်ဝက်လောက်ကိုပဲသုံးပေါ့အဲ့လိုသုံးပြုမယ်ဟိတ်ဆိုရင်တော့ကျွန်တော်တို့ဒီ battery ကိုရောပြီးတော့ inverter ရောဒါရေရှည်မှာအချိန်ကြာကြာအသုံးပြုလို့ရမှာပဲဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကနေ့ပြောပြခဲ့တဲ့အကြောင်းအရာတွေကဒါမပြည့်စုံတဲ့အချက်တွေဒီအများကြီးရှိပါမယ်အဲ့တော့ဒါကျွန်တော်သိသလောက်လေးကျွန်တော်တင်ပြပေးခဲ့တာပေါ့နော်အဲ့တော့ဒါကြည့်ရှုတဲ့လူတွေအနေနဲ့လည်းဒါအကျိုးတစုံတရာရမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အဲ့တော့ရှေ့ဆက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြပါမယ်ကြည့်ရှုပေးတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ